ခန်းစစ်ပြင်ထားတဲ့လာရှိုးမျိုးကိုမဟာမိတ်ဘူးပေါက်တပ်ဖွဲ့တွေဝင်ရောက်မလာစေရန်စစ်ကောင်စီတပ်ကလမ်းကြောင်းတွေကိုဖြတ်တောက်ကတံတားတွေကိုမိုင်းခွဲဖြတ်စည်းလျက်ရှိတယ်လို့သိရပါဗျ။စစ်ကောင်စီတပ်ကလာရှိုးနမ်မတူလမ်းပေါ်ရှိဤနိုင်တံတားကိုပြီးခဲ့တဲ့ဒီဇင်ဘာလ31ရက်နေ့ညနေ3နာရီခွဲအချိန်မှာမိုင်းခွဲဖြတ်စည်းခဲ့ပြီးတံတားမှာအလဲကထပ်ပိုင်းကြိုးကျပျက်စီးသွားတယ်လို့သိရပါဗျ။မဟာမိတ်တပ်ဖွဲ့တွေကနမ်မတူကိုတင်ထားတော့အဲ့ဒီလမ်းကြောင်းကတဆင့်လာရှိုးမျိုးလည်းကိုဝင်မဆိုးလို့ဤနိုင်တံတားကိုမိုင်းခွဲလိုက်တာလက်ရှိမှာဆိုင်ကလေးအောင်သွားမရတော့ဘူး။လာရှိုးမျိုးလည်းကိုဝင်နိုင်အောင်ဗတ်စုံနေရာဆောင်ကနေဖြတ်တောက်နေတာလို့တအောင်တမတော် DNA နေနဲ့ရည်စက်တဲ့စီရေးသတင်းမိက AR တိုင်းကိုပြောပါရစေ။မိုင်းခွဲဖြစ်စည်းခံရတဲ့ E9 တရားဟာလာရှုံနံမတူမန်တုံနန်းဆန်မျိုးတို့ကိုအဓိကဆက်သွယ်ထားတဲ့တရားဖြစ်ပြီးလာရှုံမျိုးတွင်သူထိုးစစ်ဆင်ဝင်ရောက်မလာစေရန်စစ်ကောင်စီတပ်ကလာရောက်မိုင်းခွဲဖြစ်စည်းခဲ့တာဖြစ်တယ်လို့သိရပါရစေ။ဒါအပြင်စစ်ကောင်စီတပ်ကနံမတူမျိုးကဆုတ်ခွာထွက်ပြေးလာတဲ့တပ်တွေနဲ့ရှမ်းမြောက်နေရာနှက်ကစစ်စခန်းတွေကိုဆုတ်ခွာထွက်ပြေးလာတဲ့တပ်တွေကိုလာရှုံမျိုးတွင်မှတပ်ဆွဲနေထိုင်စေပြီးထောက်ပို့လမ်းကြောင်းတွေကိုလေကြောင်းကသာအသုံးပြုနေတဲ့အတွက်မြေပြင်လမ်းကြောင်းတွေကိုမဟာမိတ်အဖွဲ့ရဲ့အသုံးမပြုစေနိုင်ရတဲ့အတွက်အဲ့လိုဖြတ်တောက်တားဆီးမှုတွေပြုလုပ်နေတာဖြစ်တယ်လို့သိရပါဗျ။ပြီးခဲ့တဲ့ဒီဇင်ဘာလ28ရက်နေ့ကလည်းနမ်မတူမျိုးကိုထိန်းချုပ်ထားတဲ့ TNNA တပ်ဖွဲ့တွေတီဘောမျိုးတွင်ကိုဝင်ရောက်တိုက်ခိုက်လာတဲ့အခြေအနေကိုတားဆီးတဲ့အနေနဲ့စစ်ကောင်စီတပ်ကနမ်မတူတီဘောလိုင်းမိုင်းကိုဆက်သွယ်ထားတဲ့မိုးဒေတာကိုမိုင်းခွဲဖျက်ဆီးခဲ့တယ်လို့သိရပါဗျ။အဲ့ဒီတရားပြစီမှုနဲ့ပတ်သက်ပြီးစစ်တမ်းဝါဒပြန့် Channel တွေမှာတော်လိုင်းမဟာမိတ်တပ်ဖွဲ့တွေကဖျက်ဆီးခဲ့တာဖြစ်တယ်လို့ဝါဒပြန့်ရေးသားဖော်ပြထားပါဗျ။စစ်ကောင်စီတပ်ကလာရှုပ်မျိုးမကြစေအတွက်နီလန်ပေါင်းစုံကာကွယ်ရမယ်လို့ညွှန်ကြားထားတဲ့အတွက်အခုကဲသူပြန်ကျဲနေတဲ့တပ်တွေကိုလာရှုပ်မြို့တွင်စုဝေးကတက်ဆွဲစီပြီးရှမ်းမြောက်ရှိဌာနဆိုင်ရာဝန်ထမ်းတွေကိုမြို့တွင်းမှာထားရှိကအင်အားဖြည့်တင်ထားတယ်လို့စစ်ဘက်ဆိုင်ရာတပ်တွင်းသတင်းရေးမြစီကသိရပါဗျ။